ကျွန်တော်တို့ဒီနေ့တွေ့ဆုံမေးမြန်းသွားမှာကတော့ဥက္ကံဆိုးဖြစ်ပါတယ်ဥက္ကံဆိုးကျွန်တော်နည်းနည်းလေးမိတ်ဆက်ပေးရရင်တော့နိုင်ငံရေးသမားလည်းဟုတ်တယ်ကျွန်တော်တို့တမိုင်းဆိုင်ရာသူတည်တည်တယောက်လည်းဖြစ်ပါတယ်လက်ရှိကတော့အမေရိကန်ပြည်ထောင်စုမှာနေထိုင်နေပါတယ်ဥက္ကံဆိုးကဆိုလို့ရှိရင်1990ရေးခင်းလို့ခေါ်ကြတယ်ကျောင်းသားလူရှာမှုမှာဆိုရင်လည်းဆယ်ရုပ်ဝင်ပါဝင်ခဲ့တ
တာဝန်ခံလဲချစ်ခဲ့တယ်ဆိုတော့နောက်ပြီးတော့အဲ့ဒီနောက်ပိုင်းမှာဆိုလို့ရှိရင်ကျွန်တော်တို့ဒီအဝေးရောက်ညောင်းဆူရလို့ခေါ်တဲ့အစိုးရအဖွဲ့ဒီဖွဲ့စည်းတဲ့ကိစ္စတွေမှာဆိုရင်လဲပါဝင်ပတ်သက်ခဲ့တယ်နောက်ပြီးတော့ဒီပတ်နိုင်ငံရေးလှုပ်ရှားမှုတွေမှာအများကြီးအတွေ့အကြုံရှိတဲ့ပုဂ္ဂိုလ်လည်းဖြစ်ပါတယ်အဲ့တော့ကျွန်တော်တို့62ကနေပြီးတော့မှအခု88အခုနောက်ဆုံး2021အရေးတော်ပုံတွေကိုတည်မီခဲ့တဲ့လူတယောက်အနေနဲ့ကျွန်တော်တို့1962အခုမက်စလာ2ရက်နေဆိုလို့ရှိရင်စစ်တပ်အာဏာသိမ်းတဲ့နှစ်ပတ်လည်လည်းဖြစ်ပါတယ်အခုကျွန်တော်တို့မြန်မာပြည်မှာနောက်ဆုံးစစ်တပ်အာဏာသိမ်းထားတဲ့ဒီတလလောက်ရှိလာတဲ့အချိန်နဲ့လည်းတိုက်ဆိုင်ပါတယ်အဲ့တော့ဥပအောင်စိုးကကျွန်တော်အရင်ဆုံးမေးကြည့်ချင်တာကတော့အခုလက်ရှိမျိုးဆက်တည်ဥဆောင်နေတဲ့2021မျိုးဥတော်ဟန်ရေးပေါ်မှာဥအောင်စိုးရဲ့အမြင်လေးကျွန်တော်အရင်ဆုံးသိချင်ပါတယ်ဒီနေ့နောက်ဆုံးမျိုးဆက် Gen Z ပေါ့နော်သူတို့တွေကဒီနေ့ကပ္ပရွာနဲ့ဤပညာခကြီးမှာအမိလိုက်နိုင်အောင်လို့ဘယ်နဲ့စ조사ရုံထနေရတဲ့မျိုးဆက်တွေဖြစ်တယ်ဒီတော့တိုးတောင်းလှတဲ့အချိန်လေးအတွင်းမှာသူတို့တွေကဒီဤပညာပိုင်းဆိုင်ရာတွေတော်တော်များများဆက်ယူနိုင်ကြတာဖြစ်တယ်ဟောဒီတော့ဒီနေ့ခေတ်လူငယ်မျိုးဆက်တွေကလုံငန်းလမ်းမြင့်မှုတွေရှိတယ်တည်ထွင်နိုင်စွမ်းတွေရှိသူတို့စီမှာဟာလူပုဂ္ဂိုလ်တယောက်ချင်းရဲ့ဥစ္စာမှုတဲ့เนาะအားလုံးကတယောက်ချင်းတယောက်ချင်းစီမှာကိုယ်စီကောင်းကောင်းအရှင်နေရှိနေတာဖြစ်ပါတယ်ဒါတော့ကျွန်တော်တို့နဲ့တွေ့တဲ့အခါမှာသူတို့ကပြောတယ်အခုဒီအရေးကြီးစဖြစ်တဲ့ February အရင်နေ့ကစလို့ပေါ့เนาะဥရိုတွေမပြည့်ပြတ်ခဲ့တဲ့စစ်အာဏာရှင်စနစ်စန့်ကျင်ရေးကျွန်တော်တို့မျိုးဆက်လက်ထက်မှာပြီးဆုံးစေရမယ်ဟုတ်ကဲ့ဥရောပကြီးကစစ်အာဏာရှင်ကိုအကိုင်းကိုပဲခြံထည့်လိုက်တဲ့အခါကျတော့အခက်တွေဝေပြထွက်လာတယ်ကျွန်တော်တို့ကတော့အမြင့်ကိုတူးဆွပြီးတော့မှမီးရှို့ပြချဖြစ်မှာဖြစ်တယ်ဒီလိုပြောလာတာဖြစ်ပါဟုတ်ကဲ့အဲ့တော့အခု94 95 96ပေါ့နော်ဒီလှုပ်ရှားမှုတွေကနေပြီးတော့မှဥအောင်စိုးတို့ဒါတောက်လျှောက်မိခဲ့တယ်ပြီးတော့မှရှစ်လေးလုံးဆိုရဲတကယ်အရေးတော်ပုံကြီးကိုလည်းတည်မီခဲ့ရတယ်အခုနောက်ဆုံး2021ပေါ့နော်ဒီမျိုးဆက်တရားတွေမှာဒီအရေးတော်ပုံတွေကြားတွေမှာဘယ်လိုတွေကွာခြားသွားတယ်လို့သုံးသပ်မိလဲခင်ဗျာအဲဟုတ်ပြီအဲ့တော့ဒီအရေးတော်ပုံတွေကတော့ဟိုစီတန်းပြီးတော့ပြောလိုက်ချင်တယ်အဲ့ဒါမှာအရေးတော်ပုံတစ်ခုနဲ့တစ်ခုဆိုတာဆက်ဆက်နေတာနော်โอ้สอจาว่าซง58ปฐมจังอาณาเป็งเนี่ยก็เสียอาณาရှင်สิเนี่ยสร้างจังเนี่ยล่ะเอ๊ะอะไรก็မျိုးဆက်จองมาเลยป่ะเนาะနောက်แก62มัสละ2เนี่ยสอาณาเป็งเนี่ยดาวตรัวตองอยู่แล้วตมานี่เนี่ยป้องเปิดตาเลยเนาะเอ้อ62อาณาเป็งสร้างจังเนี่ย63ปีรุ่นใหญ่ๆสนุบด้วยสร้างจังตานี่โหมาเป็ดตัวได้คามาพันธุ์ขันอะไรสิเลยพี่တော့69จุ้นซอยเยกินสิเลยနော်ကျွန်းစွဲရေခင်းမတိုင်ခင်69နော်အောက်ကုတ်73ရဲ့စစ်တွေဆန်လူပဲရှိတယ်နောက်80အဲ့ဒါရှိဘူးရှိတယ်နောက်82မှာနော်ဖက်ဒရယ်မူအကြံပြုတာတင်တင်းတဲ့အတွက်နော်ချင်းလူငယ်ကျောင်းသားတွေဖန်ခံရရတဲ့လူရှားမှုတွေရှိတယ်နောက်မဆလာရဲ့84ဖွဲ့စည်းပုံကိုအတိပြုတဲ့အချိန်ကစပြီးတော့တောက်လျှောက်ဆန့်ကျင်ခဲ့တာတွေဟာဆိုရင်84မစလာ95ရဲ့မှာကမာယုတ်ကတဲ့မိရှုမှု94ဂျွန်6မှာဗမာတနိုင်ငံလုံးမှာရှိတဲ့စက်ရုံအလုံယုံပေါင်း126ယုံနဲ့အထူးသဖြင့်အလုံသမားတပိတ်နောက်6လအကြာမှာဥဒရေးခင်းနောက်95မေလထဲမှာနိုင်ငံတော်ကောင်စီရုံးဝန်ထမ်းကြီးရုံးကဲပေါက်တဲ့အမှုနောက်တစ်ခါ95ဂျွန်6မှာ94အလုံသမားတပိတ်နှစ်ပတ်လည်ရှင်လုံးတပိတ်96မှာမိုင်းရပြည့်ကုန်ဆက်ခုံမှာခုလေးလုံးလှူရှားမှု
ကျွန်တော်ဆက်ရှိမှာကျောင်းသားအရေးတော်ဘုံတမိုင်းလှူရှားမှုနော်96နှစ်မှာမြေပေါ်ကျောင်းသားလှူရှားမှုအစရှိတဲ့ဖြင့်87ခွန်ဝဆက်ကူတွေတရားမှုကျင့်ကြတဲ့အခါမှာလှူရှားမှုနဲ့နောက်ဆုံး87ရှိသွားတော့အဲ့တော့ဒီ87ရှိဆိုတဲ့ရှင်လုံးအရေးတော်ဘုံကြီးကအရှိကနေနော်လမ်းကျက်ခုတ်ကလေးတွေလို့တစ်စင်းပြီးတစ်စင်းချစ်ပေါ်လာခဲ့တဲ့လိုင်းလုံးကြီးတွေကနေတစ်စင်းအဲ့လိုဖြစ်သွားတာဖြစ်တယ် ဒါရှိစရှိပြီးတော့လေတပ်ဖြစ်တာပဲ96ကျောင်းသားလှူရှားမှုနောက်2000နဲ့3အဒီပင်းလူတပ်ပွဲနောက်တကနှစ်ထောင်ခွန်တစားမုန်းလာပြည်ညမြေကိုဘုံကိုခေါ်တဲ့ရှင်ဝါဟောင်းတော်လှန်ရေးနော်အခုနောက်ဆုံးအနီးကပ်ဆိုရင်2004ငါနော်ကျောင်းသားများရဲ့ဒီလက်ပံကျွန်းကလေးတာစုံမှာရိုက်နဲ့ဖြုတ်ခွဲအကျန်းဖက်မှုတွေအစင့်တီအဲ့ဒီလိုအဆက်ဆက်နဲ့တည်ဆောင်လာတဲ့တိုက်ပွဲတွေကဒီနေ့အထိ 2004ဒီရှေ့ရုံးကဒီနှစ်တရာသမိုင်းကြီးမှာနော်ပထမဒုတိယတတိယအကြောင်းသားတပိတ်ဒီခုနကပြောခဲ့တဲ့ဒီစီပီခက်ခက်အကြောင်းသားလှူရှားမှုတွေအပေါင်းအစုကဒီနေ့ဒီလာပြီးတော့ရှိရတဲ့ဒီဖြစ်သွားတာပါဒီလှူရှားမှုတွေဒီတော့ရှေ့ကနောင်တော်ကြီးတွေရဲ့ကောင်းမြတ်ထုံးပြောင်းတဲ့သမိုင်းအစ္စလာမ်ကြီးဆက်တယ်တဲ့90ဒီလူငယ်တွေပဲဖြစ်တယ်လို့ကျွန်တော်အဲ့လိုပြောချင်တယ်ကျွန်တော်ကြားပြတ်ပြီ
မင်းအောင်လိုင်က तू ကအာနာသိမ့်ပြီးတော့ပြောတဲ့မိကွန်းတစ်ခုမှဆိုလို့ရှိရင်ဒီတစ်ခါအာနာသိမ့်တာဟာ62နဲ့လည်းမတူပါဘူး78နဲ့လည်းမတူပါဘူးအစိုးရ तू သူ့ရဲ့အစိုးရပေါ့နော် तू ဖွဲ့စည်းထားတဲ့ဟာမှာကြည့်လိုက်ပါရက်သားတဝက်စစ်သားတဝက်ဒီလိုပါတာပါဒီလိုမျိုးပြောပါလေဥအောင်စိုးတို့အနေနဲ့ဒီအာနာသိမ့်မှုတွေအကုန်လုံးကိုသိမိခဲ့တဲ့နော်နိုင်ငံရေးသမားတယောက်လည်းဟုတ်တယ်တမိုင်းသူတည်တည်သမားလည်းတယောက်ဖြစ်တဲ့တယောက်ကဒီပေါ်မှာဘယ်လိုမြင်လဲဗျဟုတ်ပြီအဲ့ဒီလိုဆိုရင်58အာနာသိမ့်မှုကလည်းနော်ဒါကဥလူကအာနာသိမ့်တာမတက်ဟိုမတက်ရောက်သွားအောင်တို့လွတ်တော်မှာဥပဒေပြဋ္ဌာန်းပြီးတော့အာနာလွှတ်ပေးတယ်တကယ်တော့ကျတော့အာနာသိမ့်တာနော်အဲ့ဒီအာနာသိမ့်တာကို6လနဲ့မလုံလောက်တဲ့အတွက်ပုံမှန်116ခုဘုံဒီဝင်းကအတင်းပြင်ခိုင်းပြီးတော့နော်နှစ်နှစ်ကြာအောင်အင်ဆောင်အစိုးရဆိုတဲ့နာမည်နဲ့အုပ်ချုပ်သွားတယ်အဲ့ဒါစစ်တပ်အာနာသိမ့်တာ62မှာလည်းစစ်တပ်ကအာနာသိမ့်တာဖြစ်တယ်နော်ဒါကိုခိုင်ပါတဲ့အာနာသိန်းတာဟိုသူတို့အကြောင်းတတ်ချက်ကတော့နော်ဟိုတိုင်းရင်းသားတွေကခွဲထွက်တော့မဲ့ဖက်ဒရယ်မူကြောင်းအာနာသိန်းရပါတယ်သူတို့ပြောတယ်အဲ့ဒါကြောင်းလိန်တာဖြစ်တယ်နော်အခုသူတို့ကိုယ်တိုင်မဲ့ဘိုးစောမောင်ကတမိုင်းမှန်ကြည့်စုကြလမ်းပါဗျာရေးကြပါဆိုတော့ဟိုကတမိုင်းမှန်ကြည့်စုကော်မရှင်ကရေးထားတဲ့58 62နော်မြမနိုင်ငံကြီးတမိုင်းမှန်နောက်ဆုံးအခန်းဆက်လေးမှာဗာရေးထားတယ်ဆိုလို့ရှိရင်ခေါင်းစဉ်ကိုယ်တွေကအာနာသိမ့်ရန်ကြိုတိကြံစီခြင်းနဲ့ဘုံမှုအောင်တို့ဦးနုတို့စားရှိခြင်းတိမိလိုက်တဲ့လူတွေအကုန်လုံးလိုက်မေးတဲ့အခါကျတော့နော်ဗိုတင်ဖေတို့ကိုသူတို့က61နိုဝင်ဘာလောက်မှတည်းကအာနာသိမ့်မှုပြင်ဆင်နေပြီ။ကြည့်အခုကျွန်တော်တို့ဆိုကြပါစို့60မှာအာနာသိမ့်တာမဟုတ်ဘူး60ကျတော့အာနာလွှဲယူလိုက်တယ်။ဘုံနေဝင်ဖွဲ့ပေးထားတဲ့ဟိုမာဆာလာပါတီရဲ့အာနာကိုဘုံနေဝင်ရဲ့စစ်တပ်ကလွှဲပြီးတော့ယူလိုက်တယ်အဲ့တူကြတယ်အာနာသိမ့်နေဆိုလို့ရှိရင်တည်စေအစိုးရအဖွဲ့ကြီးအကုန်လုံးဖမ်းတာလေ62မှာလေဒီတိုင်းပဲအခုဒီမှာကြည့်မိနစ်တနည်းအောင်သိမ့်တာလေအကုန်အစိုးရအဖွဲ့ကြီးဖမ်းတယ်60တုန်းကတော့မဖမ်းတဲ့အပြင်တကောင်းတော်ပြုတ်ထားလိုက်ပြီပြောတော့ကျွန်တော်တို့ကတာဝန်ယူရတဲ့အချိန်ကြီးကတူတောင်းထားတဲ့အတွက်နည်းနည်းနဲ့ကျေကျေဝိုင်းပြီးတော့မှဝင်ကြီးဌာန5ခုလောက်ပါပဲလို့ပြောတာဟာနော်သူတို့စိတ်ကြိုက်ဖွဲ့စည်းပုံရေးဆွဲပြီးတော့မှ2030ရွက်ကောက်ပွဲကျင်းပမကျင်းပခင်အထိဆိုလို့ရှိရင်ဝန်ကြီးဌာနတော်က34ခုလောက်ဖြစ်သွားတယ်အခုလည်းဒီသမိုင်းတစ်ပတ်အတိုင်းပဲเนาะအဲ့တော့ဘာမှဒါယုံကြည်စရာမရှိတော့ဟုတ်ကဲ့အဲ့တော့နောက်တစ်ခုကကျတော့ဒီလက်ရှိဒီအနာသိမ့်မှုကတော့အခုဖြစ်သွားပြီပေါ့เนาะအဲ့တော့1990တုန်းကဆိုတော့ဥအောင်ဆုံးပြောသလိုပဲ90ရလက်ကိုငင်းခဲ့တာပေါ့နော်အဓိကတော့စစ်ကောင်းဆောင်တွေကငင်းခဲ့ကြတယ်အဲ့ဒီတော့ကတော့နဝတပေါ့နော်အခုတခါ2020ရလက်ကိုတခါအတိမတ်မပြူဘူးအခုဆိုလို့ရှိရင်ကော်မရှင်တက်ပွဲပြီးတော့မှဒါရွေးကောက်ပွဲလုပ်ဖို့ခြေလှမ်းနေကျွန်တော်တို့တွေ့လာရတာပေါ့နော်အဲ့တော့ဒီဟာကခဏပြောလို့မျိုးတမိုင်းတစ်ပတ်ပြန်လေတာပဲပေါ့အဲ့တော့90အလွန်မှာဒီအဓိကကတော့ဒီလိုမျိုးဖိနှိပ်ခံရတဲ့နော်နှိပ်ကွပ်ခံရတဲ့ဘက်ပေါ့အထူးသဖြင့်အ
NLD ဒီလည်းပါတယ်နောက်ပြီးတော့ဒီတိုင်းသားဖွဲ့စည်းတိုင်းသားပါတီလည်းပါတာပဲဥမာ90လောက်ဆိုလဲအဆက်နယ်တွေလို့လို့ပါခဲ့တာပဲအဲတို့ရလက်တွေလည်းညှင်းပေးခဲ့တယ်အဲ့တော့အကြီးဆုံးတမိုင်းတင်ကန်းစာဘာဖြစ်မလဲ 90လို့ဆိုတာတော့ဒီလိုပေါ့လေဟိုဘိုးဆောင်းမောင်ပြောသလိုပေါ့ဟိုဘယ်ကွန်စတီကျူရှင်ကိုယူမလဲပေါ့ 59 ယူမလား 84 ယူမလားကျွန်တော်တို့တွေကဟိုဥစားကွန်စတီကျူရှင်ကိုကျွန်တော်တို့မစွဲဘူးဆိုပြီးတော့သူတို့တဖောက်ဝပြုခဲ့တယ်ရွေးကောက်ပွဲကျင်းပပေးပြီးရင်ကျွန်တော်တို့စစ်တမ်းလျှောက်ကိုပြန်မာမယ်လို့အခြေအနေခရီးတွေပြီးခဲ့ဒါရှင်းပါတယ်နော်ဒါဆိုရုပ်စကားရှိတယ်လေမြန်မာတစ္ဆာသူမှာခရီးတယ်နော်ကိုကိုကိုလူလို့ထင်ရင်တော့ခရီးတီးဖို့လူတာပေါ့ရွေးကောက်ပွဲပြီးတော့စစ်တမ်းကမပြန်တဲ့အပြင်အခုဒီနေ့အချိန်က
ဒါတော့ NLD ကအဲ့ဒီလိုဘယ် constitution ကိုယူမလဲလို့မေးလာတဲ့အခါကျတော့ NLD မှာနော်ပဋိပုံပြင်ဆင်ရေးဆွဲထားတဲ့ process ရှိခဲ့86ဒီဇင်ဘာလောက်တည်းကနော်ပဋိပုံပြင်ဆင်ရေးမူကြမ်းကော်မတီဆိုတာဖွဲ့ပြီးတော့နော်အချိန်ပေါင်း20ကျော်လောက်နော်အစည်းအဝေးတွေထိုင်းအဲမူကြမ်းကော်မတီကဥပဒေပညာရှင်တွေနဲ့ရေးဆွဲစီးစီကိုတခါပြန်တင်ပြစီးစီကတခါပြန်ပြီးတော့မှနိုင်ငံချက်တွေပေးပြီးတော့မှအဲဒီဟာကိုသူတို့ကတခါပြန်တင်ပြပြီးတော့မှနောက်ဆုံးဒီရွေးကောက်ပွဲမတိုက်မြင်မှလေးပဲအဲဒီ constitution ကအပြစ်သက်သွားတယ်ပြစ်သက်သွားတဲ့အတွက်ရွေးကောက်ပွဲပြီးသွားတဲ့အခါမှာ July 90 23ရက်လောက်မှာအဲဒီ constitution ကိုနောက်ဆုံးအတည်ပြုခဲ့ NLD ကအဲ့ဒီလိုငင်းငင်းချမ်းချမ်းနဲ့အနာအလွဲပြောင်းရယူဖို့အတွက်ယာယီ constitution ဆိုတာဆွဲထားပြီးသားဖြစ်နော်အဲ့ယာယီ constitution ဆိုတာဘာလို့ညီတီးပြီးဆွဲလဲဆိုတော့50 constitution ရဲ့အခန်း7ပုံမှန်200ခုကိုအခြေပြုပြီးတော့ပါပြင်ဆင်တာတွေတိဖြတ်တာတွေပယ်ထက်တာတွေလုပ်သွားတယ်အဲ့ဒီမှာအဓိကကအချက်3ချက်ကအဓိကအကျဆုံးပါဘာလဲဆိုတော့ပုံမှန် 116 မှာရေကောက်ကန်ကိုယ်စားလှယ်တယောက်မဟုတ်တဲ့လူอ่ะဟုတ် 98 တုန်းက�ဥနုလုံးလက်တက်မှာပြင်တော့က6လ3ချိန်ခုတကမှာ8လ3ချိန်ပြင်လိုက်တဲ့အတွက်အဲ့ဒီယာယီ constitution နဲ့เนาะတိုင်းပြည်ကိုနှစ်နှစ်အုပ်ချုပ်လို့ရတယ်တစ်ချက်ပေါ့နောက်တစ်ချက်ကဟာဒီတည်စေပြည်နယ်တိုင်းတွေအတိုင်းပဲသွားပြီးတော့မှအဲ့ဒီပြည်နယ်တိုင်းတွေမှာတိုင်းသားကောင်းဆောင်တွေနဲ့နှိမ့်တိုင်းပြည်ပေါ်မှာเนาะအုပ်ချုပ်ရေးတွေချသွားဖို့ဆိုတဲ့တစ်ချက်နောက်တစ်ချက်ကအခန်း30မှာခွတ်ထက်ပိုင်ခွင့်ဆိုတာဟာဒီနေ့ဖြစ်နေမလျော်ညီရောတဲ့အတွက်အဲ့ဒီအခန်း30လုံးဝပြဖြတ်ပြလိုက်တယ်ဆိုတာပါပါနော်ဒီတော့ဒီ constitution တိုင်းသွားမယ်ဆိုလို့ရှိရင်60ရွေးကောက်ပွဲဆိုမှနော်ဝင်ရောက်ရှင်းတန်ခွင့်မရတဲ့ဥပမာဦးတင်ဦးတို့ဒေါန်ဆန်းစုကြည်တို့ဆိုကြပါစို့နောက်တစ်ခါဒီမျိုးစုလက်နက်ကင်တော်လိုင်းရေးတွေကတော်လိုင်းရေးကောင်းဆောင်သူတို့တွေပါပါဝင်လာလို့ရတယ်ဒါအများကြီးဥစ္စာဟိုဟုတ်ကဲ့သုတ်တာတက်တာရှိတဲ့ဖွဲ့စည်းပုံပါဒါကိုစိတ်အုပ်စုကတရက်ကြိုပြီးတော့မှဂန္ဒီခမ်းမအစည်းအဝေးမလုပ်ခင်ဇူလိုင်လ29ရက်နေ့မှာ190နဲ့ပိတ်ချလိုက်တယ်ဖြစ်အဲ့တော့ဂန္ဒီခမ်းမအစည်းအဝေးမှာအားလုံးတိတိတူတူကတော့နော်ဟိုပေါ့တစ်ဖက်သက်ဆိုးရဖွဲ့ပြီးတော့ကြီးညာတော့မယ်ဆိုပြီးတော့မှဒီလိုနောက်ကနေចောင်းသာမှုတွေရဟန်းတာကတော့ဒီပြည်သူလူထုတွေကဂန္ဒီခမ်းမအစည်းအဝေးရဲ့အောက်မှာအုံနဲ့ကျင်းနဲ့ကိုအဲ့ဒါအားပေးခဲ့ကြတာဖြစ်။ဒါပေမဲ့အဲ့ဒီမှာအခြေအနေရနော်ဒီ constitution ကိုအားလုံးကိုချမပြလိုက်နိုင်တဲ့တဲ့စီးစီကိုပဲပြန်ဆွဲပေးဖို့ mandate ကိုပြန်ယူထားလိုက်ကြဖြစ်။အဲ့အဲ့ဒီနောက်ပိုင်းကစပြီးတော့လမ်းကလွဲသွားတာပဲဖြစ်။တကယ်လို့များတာနော်အဲ့ဒီကျွန်တော်တို့ကခဏခဏပြောတယ်ဒုတိယဂန္ဒီမရနိုင်တော့ဘူးနော်ဒုတိယဂန္ဒီမရနိုင်တော့ဘူးဒါဟာကိုယ့်ရဲ့နိုင်ငံရေးလက်ဦးလို့ဖြစ်တယ်နော်အဲ့ဒါကိုအပိုင်တိုင်ပါဆိုတဲ့အခါမှာအဲ့ဒီလိုကတက်ပြတ်သားသားမလို့နိုင်ခဲ့တဲ့အတွက်အခုဇလန်းနေရှေ့ကုန်တာပဲဖြစ်ဒုတိယအကြိမ်ထပ်ကြိုးစားတယ်မန္တလေးမှာဖွဲ့ဖို့မရဘူးမရတော့တဲ့အခါမှာနောက်ဆုံးနော်တွန်းတွန်းတိုက်တိုက်လုပ်ချင်တယ်ဆိုတော့အမတ်တချို့နဲ့ပဲတိုင်းသားနေမျိုးတွေကိုထွက်လာပြီးတော့တိုင်းသားနေမျိုးမှာကျွန်တော်တို့မြေမောက်စုကဖွဲ့ခဲ့ရတဲ့ဖြစ်သွားတယ်အဲ့တော့ဥက္ကောင်ဆုံးပြောနေတာကဒီဂန္ဒီခမ်းမမှာလုပ်ခဲ့တဲ့စီဝေးရဲ့အခွင့်အရေးကိုဥက္ကောင်အသုံးချခံလို့အသုံးချနိုင်ခဲ့တဲ့အတွက်ကြောင့်မို့လို့
จ้าว่าเราปะเนาะจ้าตั้วพี่แล้วมาสัญญาอยู่ผิดตัวเลยขาจ้าอะกูอ่ะดีณท่องเนี่ยเสียยะแลไอ้อ่ะยอดีโหลမျိုးနောက်แท้တစ်ချိန်အခွင့်အရေးကရှိနေသေးသလားဒါမဟုတ်ရင်အချိန်လုံးခဲ့ပြီလားဘယ်လိုမြင်လဲအကိုခွင့်အရေးကတော့ရှိနေသေးတယ်လို့ပြောရမယ်ဘာဖြစ်လို့လဲဆိုတော့เนาะဟိုနှစ် 90 ရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌဆိုသူကနေ2020ရွေးကောက်ပွဲပြဖြစ်တယ်လို့ပြောတယ်2020ရွေးကောက်ပွဲသူတို့ပြဖြစ်ရှင်နေပြဖြစ်လို့မှာမရဘူး2020ရွေးကောက်ပွဲဆိုတာကပြည်သူလူထုရဲ့ဆန္ဒအစစ်အမှန်ဖြစ်တယ်เนาะအာဏာဆိုတာပြည်သူလူထုထံကဆင်းသက်တယ်ဆိုတော့เนาะ2020ရွေးကောက်ပွဲမှာအပြည်လုံးအတိုင်းအတာအရာမဲပေးတဲ့လူဦးရေဆိုလို့ရှိရင် เนาะ38จ่อจ่อไอ้หลอกชื่ออ่ะป่ะเนาะไอ้แท้มามา4ตันจ่อหลอกก็4ตันจ่อ5ตันนี้กว่าก็ปฐมอาจารย์เนาะแม้เปิ้กวนยะได้ลุงเนี่ยဖြစ်အခု generation z ဆိုတာအဲ့ဒီထဲမှာပါပါတယ်เนาะပြီးတော့ဟုတ်ပြီကျွန်တော်တို့ဒီမှာတရက်နေ့မှာလွတ်တော်ကခေါ်ဖို့ပြင်ဆင်နေတဲ့အချိန်မှာသူတို့ကအာဏာကိုဖြတ်သိမ်းလိုက်တော့ပြီးတော့ 2015 ပြည်သူလူထုကရွေးချယ်တင်မြှောက်ပေးလိုက်တဲ့အစိုးရရဲ့တက်တာမကုန်သေးဘူးเนาะတက်တာကရှိနေသေးတဲ့အတွက်အဲ့ဒီအစိုးရလက်ထက်ကအာဏာကိုအတင်းအဓမ္မလူကြီးသွားတာဟာအာဏာဓမ္မတိုက်ယူတာဖြစ်ရှင်းရှင်းလေးပြောရအောင်เนาะဒီတော့တရက်နေ့မှာနေပြည်တော်စီပင်အရေးကမှာပြည်သူလွှတ်တော်ကိုယ်စားလှယ်တွေတော့အမျိုးသားလွှတ်တော်ကိုယ်စားလှယ်တွေတော့အကုန်လုံးရှိနေကြတာနော်မပြောင်းကြသေးဘူးเนาะအဲ့ဒီအချိန်မှာ တက်နိုင်တယ်လို့စူးစီးပြီးတော့တချို့ပြန်သွားတဲ့လူပြန်သွားပြီမဲ့လို့เนาะအခုလိုပဲ Zoom meeting နေတဲ့ online နေနဲ့ချိတ်ဆက်ပြီးတော့မှလွတ်တော်ကုစားပြုကော်မတီဆိုတာဖွဲ့ထည့်လိုက်เนาะပြည်ထောင်စုလွတ်တော်ကုစားပြုကော်မတီဆိုတော့အဲ့ဒီ committee ဟာဥပဒေကြောင်းရအောင်အရာဝင်အခိုင်အမာရှိချတာဖြစ်ဒါဘယ်လိုမှငင်းလို့မရတာဖြစ်ဟုတ်ကဲ့ အဲ့တော့အစိုးရကလည်းရှိနေပြီးသားဖြစ်တယ်တရားဝင်မှုလည်းတက်တုံနေဘူးလွတ်တော်ကရှိပြီးသားအစိုးရဖြစ်တယ်ဟုတ်ကဲ့နော်အဲ့ဒီရှိပြီးသားအစိုးရရဲ့အာဏာကိုသိမ်းတာကလည်းအဲ့ဒါတွေသူတို့ကတိုင်းပြည်တည်ဆောက်ဖို့တိုင်းပြည်ကိုပုံကန်တဲ့လူတွေဖြစ်ဒါကိုအခုတခိုးကလူတွေပြောနေတာဟုတ်ကဲ့ဘာလို့ဆိုတော့နောက်တစ်ခုကကျတော့အခုဒီရေတော်ပုံကာလတည်းမှာအခုဆန္ဒပြပွဲတွေကြားတယ်မှာတချို့တို
Kimaga, no, diga, ana, power, nakuye, yambuebo. You go as we have chosen the kudega, no chillare, once of your are a sabbat, you can allow you sit there, osune, no, pitibaga, democracy osune jarega. Da, through your tongue, Jadiasa, no sunjaro. Now, so CRPH school and Gura Mabe, and Eddie, Kuzabimu, Chi, Dinari Kuzabimu, Hobu, Nabiro. ဒီခုစနပ်ပြပွဲတွေကြားထဲမှာဆိုရင်ဖွဲ့စည်းပုံကိုတထောင်ရှိဖွဲ့စည်းပုံကိုဒီတိုင်းပဲထားမလားဖွဲ့စည်းပုံပြတ်သိမ်းရေးတည်တောင်းဆိုတာဒီလိုမျိုးကွဲပြားမှုတွေလည်းကျွန်တော်တို့ကြားနေရတယ်အဲ့ဒါနဲ့ပတ်သက်လို့ဥပမာဆိုအမြင်လေးကျွန်တော်ပြချင်ပါတယ်အနာဂတ်မြန်မာနိုင်ငံကြီးမှာတမရုံအဆောင်ခံကဏ္ဍဆိုစပြီးတော့တိုက်ခဲ့တာဒီတော့ 2020年那时候，预告过是的，比如陆陆续续的三大事件发生的。喏，今年NLD的发布会上，宝马的比龙马马，起了，不能说多啊，那当大了，你说。喏，哎呦，今年的煤矿涨价是吧？比如陆陆续续的，这个，咱们说路线啊，今年黄山书记，再困是的，没再困是的，NLD来再困是的，没再困是的。 ดังนั้นดีกันเนี่ยพิเศษเลยจ้าครับเสร็จแล้วเนี่ยเอ็นเอ็นดีเนี่ยพิเศษเลยที่สามหกฟูจันทร์รู้ตั้งยูซานรู้ทุกทุกพิเศษอนาคตยูเซ่ติดเดือดลุงเอริกูเนาะย้ายโชคเพชรสีไลท์เดสเซอร์นาชินเนี่ยยูมิวบังนงตีดูรูยีเนี่ยพิเศษเลยแต่ไอ้พวกพิเศษอะไรเราตัวพ่อพูดอ่ะถ้าเราแต่ประมาณเช่นนี้พิเศษแต่ก็ดูเนี่ยมันใส่ยูสูบีโร่จันทร์รู้ว่าแต่เจมี่เอาเนี่ยลุงยูอินเนี่ยเส้นนั้นรู้ไม่ยากหรือเนาะแต่พักกันเล
อ่ามหาพรหมลุงนี้อยู่ว่าล่ะสุดะฮะเนี่ยสร้างรู้ไม่ยากหรอกทีนี้ฮะหลุดได้หลุดได้เนี่ยตัดสั่งนี่แหละปริภคะชอบเกี่ยวยังแล้วแต่สุดสุดชื่ออาณาเส้นหลุดสุดเนี่ยเนาะหลุดไม่เอาบางตรงหลุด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 เลยเพี้ยนเลยปริภคะได้กว่าเช่นนี้จันทร์ดูเป็นโอเคแล้วจันทร์เราส่งมีกูมาขึ้นมา เราชอบเราไม่ใช่นักการเลยว่าเราเลยสามอะไรเบียดด่าเราบ้างเนาะยีโรบงนี่ฮะเจ้าชอบเชื่อใจใครล่ะไอ้เราเย็นยีโรบงนี่ฮะบ้าเจ้าอมวยมันแข็งแกร่งอะไรเลยแล้วสิเจ้าหน้าลุงเอรีเนาะจันทร์ที่สี่อุตส่าห์เนี่ยยีโรบงเขาอยู่กูเป็นยามาเยาว์นี่ได้เลยสุดท้ายบ้างเนาะไอ้เราเบลูเซตตัวจำเลยสุดท้ายบ้างว่าเราอันนี้จะเนาะที่เบียด ยี่โรบุนี่บอกว่าตะเคียนลงมาสูจนว่านับไปนับไปดูดูเล่นนะแต่ไปงานอะไรส่วนนี้ยี่โรบุนี่ตะเคียนมาชินเลยอาซูเลยแล้วนักการตะเคียนคนนี้เลยอาซูอันนี้ก็คือจะลงมาเนาะชิลเล็กใครมาเลยตะปองสูตรคู่จันโรมดีสาวนั่งเงี้ยแต่ถ้าอย่างนั้นสิเกิดอะไรเนาะจันโรมงานจะสิกูไปจีจีชาวเซนเนกูไปจีจีเนาะ อาณาลูกเจนเนี่ยนั่นยังยังอาซูรีกันเสือสุวรรณเนี่ยป้องยังนารูอาณาจันยันนั่นยังสุดเลยที่มีสัจจะที่เนี่ยเสือสุวรรณเนี่ยป้องไปเลยครับตัวเล็กเลยเสือสุวรรณนับว่าจะรู้ใหญ่ชาบิโออาณาจิเกิดแล้วนั่นก็ชาวเซนเนี่ยอาณาเต็งเต็มแล้วเลยครับแต่เช่นนู้นว่างานเสือสุอาณาเต็งเอาจับยาดาดาสั่งจริงเลยนั่นยังจบนั่นยังยี่ตัวยี่ฮะชาวเซนเนี่ยอาณาเต็งเนาะเสือสุเนี่ยตัวป้องเลย สั่งเจ้าสุรุนเฮซูดีเวชิบะที่เราอาณาเต็งยี่มาชาวลุงเสือสุเนี่ยปัตเตเต้ตั้งแต่หูมาชอบตัวเขาเลยด้วยจันโอรุยี่โรหูมีครับมองยังไงล่ะที่เราจันโอรุดีนั่งยี่มาเย็นดูเย่อาณาเจนเนี่ยก็เย่อาณาเจ็บออกมาบุตรบิดอนั่งยี่มหาบิวาชาล่ะเช่นเดียวที่เราเย็นดูเย่เล่งเงิน อาณาเจนเนี่ยนี่เนี่ยอาณาเจ้าบุบบิบิโรนี่เป็นยังไงชาร์จที่เราอย่างนี้อาณาเจ้ากับพระเยซูลูกศิษย์อย่างนี้ลูกทั้งคำมุ่งศิษย์ชาวเซย์ยุคกับเวจีจีโอเซย์ยุคกับเวจีจีนั่นทั้งเส้นเนี่ยจับเช่นนั่นทั้งเส้นคนจับเช่นนั่นทั้งเส้นงานยุคกับเวอุ้งน้องส่งนั่นทั้งนั่นเส้นยุคกับเวมาที่ดูรูรูกับเสียอาณาเจ้าจับเช่นกับพระสังเกตุสุดเลยฮะกันโนรู้ยังไงอะไรอาณาเจ้าพี่ ที่เราที่อาตาเจ้ากูจะโน้ตเล่นลงมีอะไรนะนั่นเท่านั้นเองกูจะยุ่งกับเพื่อนจะได้ที่นี่สนับสนุนเรื่องที่อารมณ์ต้องสูงมากที่ก้าเอร่าพักที่เราเล่นสุดที่นี่นู้นจะเด็กยุ่งเรื่องอะไรอะกูมาลุ้นล้นล่าซะอิมตันว่าเยเตซาลีเนาะที่ดารุนนั่งงานในสุสิงคโปร์ฮ่องกงโน้กูเรียรู้ต่อมามีอ่ะมันเนี่ยไล่หนีอะไม่ในทางยูรีมาตัวเองอนาคตกูอยากชอบเชื่อสิ่งขนาดนั้น เอ็นอสุรุเออนาคกูรุตุรุจะมุขมือเนาะตุรุก็เลยส่งเนี่ยที่ได้กูเสกมันยามาเจ็ดเนาะที่กินเนี่ยตมาเนี่ยอาตมาชิมพียงใต้เด็กเขาตมาไหนอ่ะไหนอ่ะสิเนี่ยว่าคุณนี่เป็นจันโอ้ที่รู้เรื่องนานเลยครับโอเคว่าสูตรชาบชีพย้อนหน้ามาชีวะละชาบชีพย้อนหน้าเราติดว่า พอดีกูเนี่ยพัฒน์ลูกเนาะอันนั้นเสร็จเลยพอดีกูไม่ผิดเลยกูนัดท้องเสียแต่มาได้ป่าเลยพอดีกูไม่ผิดโอ้พูดจบดูเลทเตอร์ตัวมาผมนะตรงนั้นเองสิคุปากกาตาตัดยาจริงจริงแล้วกันปฏิมาลูกดูงาป่าวิ่งเงี้ยเลยไอ้ตัวกวางซ่าอุกจับที่เด็กขับมาอีสิพูดผิดเลยอุ้มยาเสียงจุลศิษย์ตุปติงน้าบ้างตัวพยองเลย คนนี้ไม่มาซาลาเตล่ะคนนี้ไม่ถูกกูยิ่งรู้กูยิ่งเรื่องจันโอรุเนี่ยล่ะตัวพี่จะรู้รู้บ้าเลยมาซาลาดันซินเนาะกูพอดีกูจีกันอู่รีรีบารีสวัสดีสิโรอุ้มยาเสียงพี่ก็รู้เลยอ่ะเมนูพอดีกูสุดละเจริญยูซาวทูเตล่ะเข้มข้นเนี่ยตัวอ่ะจะได้พิจารณาเนาะที่เราคุยแล้วดีใจไหมเจริญยูซาวทูเตถ้าเรื่องมาซาลาคนสั่งลิปพอดีกูมา ก็ตัวเราไม่หกหูรู้รู้อันนี้ใจชาเลยจ้ะเพราะนั้นท่านเสพพอดีกงสุรหันเลยเจริญยูซาวทูเตถ้าเรื่องเนี่ยกูเปียมา
So era you know, okay. Now, Eric, the Noruga, the Energa, the listener, the Chimio, Kijong Zumi, a Pinoma, Chinya, Target, Chinya, Jacos, Rashi, Democracy, Kijong Zutis, Sarans, or any. No? Anyma, Dinah, you are no power in it. Japan, the Nudanida, and you take a chimpa to Yoma. Arlon Lekan, my net. No? Go by that tango, it was she there. Federal Pizzazoo, and I eat some moves for the language set off. Okay. Okay.